Yoga Company BYD ဟာသူတို့ရဲ့လျှက်စီကားတွေကိုလက်တမစတင်မှုမိတ်ဆက်ခဲ့ပါတယ်။ BYD ရဲ့ Seal အမျိုးအစားကားကိုစင်ပြတ်ထမအားပေးမှုတွေနဲ့အတူတွေ့ရပါတယ်။ဒီယိုကာကမ္ပဏီ BYD ဟာအင်ဒိုနီးရှားနိုင်ငံမှာသူတို့ရဲ့ကားတွေကိုတရားဝင်မိတ်ဆက်လိုက်တာဖြစ်ပါတယ်။သူတို့ရဲ့ရည်ရွယ်ချက်ကအရှိတောင်အာရှရဲ့လျှက်စစ်ကားဈေးကွက်ကိုဥဆောင်နိုင်မှုပါ။ဒီကားမိတ်ဆက်ပွဲမှာလူကြိုက်အများဆုံးဖြစ်တဲ့ BYD ကားကုမ္ပဏီရဲ့စမ်းသစ်တီထွင်ထားတဲ့ကားအမျိုးအစား၃မျိုးကိုအင်ဒိုနီးရှားကားဈေးကွက်မှာပြသခဲ့ပါတယ်။ And the largest country in Southeast Asia.With significant development in Indonesia နိုင်ငံကစက်မှုစွမ်းအားနဲ့စီးပွားရေးမှာတည်တည်တသာဖွံ့ဖြိုးတိုးတက်မှုရှိတဲ့အရှိတောင်အာရှမှာအကြီးဆုံးနိုင်ငံဖြစ်ပါတယ်။ဒီတော့ဈေးကွက်မိတ်ဆက်ဖို့ကုမ္ပဏီတော်တော်များများအတွက်မဟာဗျူဟာမြောက်နိုင်ငံဖြစ်လာပါတယ်။ကျွန်တော်တို့တိုးတက်မှုအခြေအနေကတော့အစိုးရညွှန်ကြားချက်နဲ့ကိုက်ညီပြီးတော့ကျွန်တော်တို့စီစဉ်ထားသလိုဒီနှစ်နောက်ပိုင်းမှာဒီကားတွေကိုစထုတ်ဖို့အတွက်လမ်းကြောင်းပေါ်ရောက်နေပြီဆိုတာကိုဝမ်းမြောက်စွာကြေညာခြင်းပါတယ်။လက်ရှိမှာတော့အင်ဒိုနီးရှားနိုင်ငံရဲ့မြို့ကြီးတွေမှာကဘာကြီးပူနွေးလာမှုနဲ့လေတုညီညာမှုအပါအဝင်တဘာဝပတ်ဝန်းကျင်ဆိုင်ရာပြဿနာမျိုးစုံကိုရင်ဆိုင်နေရတာပါ။ဒါကြောင့်2060ခုနှစ်မှာကဘာလုံးဆိုင်ရာဓာတ်ငွေထုတ်လုပ်မှုလုံးဝတုံ့ညရောက်ဖို့လျှက်စစ်ကားထုတ်လုပ်မှုဟာအရေးကြီးတဲ့အခက်အခဲမှာပါဝင်ပါတယ်။BYD company နဲ့တခြားလျက်စစ်က EV ထုတ်လုပ်သူတွေရဲ့ပင်မတည်ရှိမှုဟာနိုင်ငံအတွင်းသဘာဝပတ်ဝန်းကျင်ထိန်းသိမ်းမှုလျက်စစ်ကသုံးဆမှုကိုအားကောင်းစေမှာဖြစ်ပါတယ်။ Dari informasi yang kami dapat saat berbincang dengan executive BYD BYD company ကတာဝန်ရှိသူတွေပြောတဲ့အချက်အလက်အရယင်းနှုန်းမှုကဒေါ်လာ 1.3 ဘီလီယံရှိပါတယ်။ထုတ်လုပ်မှုစွမ်းရည်ကတသိန်းခွဲဖြစ်ပြီးတော့ဒီနေ့အများပြည်သူကိုမိတ်ဆက်တဲ့ကားအမျိုးအစားတွေကတော့BYD Dolphin, BYD Addo 3နဲ့ BYD C တို့ဖြစ်ပါတယ်။လူတည်နေတဲ့တရုတ်လျှက်စစ်ကားကုမ္ပဏီဟာဈေးကွက်မှာကာလကြာရှည်ဦးဆောင်နေတဲ့ Tesla ကုမ္ပဏီကိုအမိလိုက်နေပါတယ်။လျှက်စစ်ကားဈေးကွက်မှာထိပ်ပြေးနေတဲ့ Texas အခြေဆိုင် Tesla ကုမ္ပဏီဟာ2023တနှစ်တာလုံးမှာထိတ်ဆုံးကနေရပ်တည်နေပေမဲ့2024အစောပိုင်းမှာထုတ်ပြန်ခဲ့တဲ့အယောင်စရိတ်ကိန်းဂဏန်းတွေအရတရုတ်နိုင်ငံတောင်ပိုင်းမှာရှိတဲ့ဤပညာအချက်ကြာကြတဲ့ရှန်ကျန်းအခြေစိုက် BYD ကုမ္ပဏီက2023ခုနှစ်နှစ်ကုန်ကနေနောက်ဆုံးသုံးလမှာ Tesla ကုမ္ပဏီကိုအလဲထိုးနိုင်ခဲ့ပါတယ်။2024ခုနှစ်အစောပိုင်းမှာအင်ဒိုနီးရှားနိုင်ငံသမ္မတဂျိုကိုဝီဒိုဒိုဟာဗီယက်နမ်အခြေစိုက်မော်တော်ကားကုမ္ပဏီ VinFast ဆက်ယုံကိုတွားရောက်လည်ပတ်ခဲ့ပါတယ်။ဒီခေတ်စဉ်မှာအင်ဒိုနီးရှားနိုင်ငံမှာနိုင်ငံစုံအတွက်စက်ရုံစောက်ဖို့နဲ့မြေမြန်ရည်ရည်ပြုတ်နံနိုင်ဖို့လိုအပ်တဲ့အရာတွေကိုလှုံ့ဆော်မယ်လို့တမရဂျိုကိုဝီဒိုဒိုကပြောကြားခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံမှာအမေရိကန်ဒေါ်လာ 1.2 ဘီလီယံရည်ရည်ပြုတ်နံပြီးတော့နှစ်စဉ်ကားအစီးရေ 5,000 ထုတ်လုပ်နိုင်တဲ့စက်ရုံစောက်မယ်လို့ဗီယက်နမ်နိုင်ငံရဲ့လျှက်စစ်ကားထုတ်လုပ်တဲ့ကုမ္ပဏီကဆိုပါတယ်။လျက်စစ်ကားငါးတဲ့လုပ်ငန်းဖြစ်တဲ့ Green SM အများစုကိုပိုင်ဆိုင်တဲ့ Motor Car Company VinFast တည်ထောင်သူကလည်းအင်ဒိုနီးရှားနိုင်ငံမှာအမေရိကန်ဒေါ်လာ1,900ရင်းနှီးမြှုပ်နှံမဲ့အစီအစဉ်ကိုကျင်းပခဲ့ပါတယ်။ GoJet တည်ယူပို့ဆောင်ရေးဝန်ဆောင်မှုလုပ်ငန်းမှာရိုးရိုးအငှားတက္ကစီကားတွေကနေလျက်စစ်ကားအဖြစ်ပြောင်းနိုင်အောင်ကူညီပေးဖို့ BYD ကားကုမ္ပဏီကအင်ဒိုနီးရှားနည်းပညာကုမ္ပဏီ PT Go to GoJet Tokopedia TBK နဲ့သဘောတူညီလက်မှတ်ရေးထိုးခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံမှာ BYD ကုမ္ပဏီကဒေသခံမိတ်ဖက်တွေနဲ့ပူးပေါင်းပြီးတော့2018ခုနှစ်ကတည်းကအများပြည်သူသယ်ယူပို့ဆောင်ရေးအတွက်လျက်စစ်ဘတ်ကားတွေနဲ့လျက်စစ်တက္ကစီအငှားရေတွေကိုပံ့ပိုးကူညီခဲ့တာပါရှင်။ကျမလေးပါ။